Minglawa. Buddhism in a natural Sauli Pedosao, shitting and Zali, Sabia Chitaya. Could it be get a Jayama saying, Bari Pidales or Mesopia, Paramure, Jaya, Pia Kamujan, Torture movie, Pia Pico Yaude Jaya, Dali or Pakabi. Ahusali Sapea. After a very successful ministry of 45 long years, the Buddha, as every other human being, succumbed to the inexorable law of change and finally passed away in his 80th year, exhorting his disciples to regard his doctrine as their teacher. After a very successful ministry of 45 long years, Dali Yinkime. Our ministry Raga Pea Pia Soyamubo. ဒီနေရာမှာတော့ဒါမြတ်စွာဘုရားဖြစ်တဲ့ကြောင့်မလို့ဘုရားအဖြစ်ဆောင်ရွက်မှုလို့ပြောလိုက်မယ် ministry အင်္ဂလိပ်လိုဆိုတော့ the spiritual work or service of a Christian or group of Christians ပေါ့ဒါကအင်္ဂလိပ်တွေနားလဲအနေနဲ့ဆိုရင် ministry ဆိုတာကအဲ့ဒီရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအရာဒါမှမဟုတ်အဲ့လိုမျိုးအလုပ်ကျွေးပြုတဲ့ဥစ္စာမျိုးပေါ့နော်ဒါ Christian တယောက်အနေနဲ့အလုပ်ကျွေးပြုတဲ့ဥစ္စာမျိုး ministry လို့ခေါ်တယ်ဒါနဲ့ဒီနေရာမှာကျတော့ဘုရားအဖြစ်ဆောင်ရွက်မှုလို့ပြောလိုက်တာပို့ပြီးတော့အဆင်ပြေafter a very successful ministry of 45 long years 45နှစ်တာကာလပေါ့နော်45နှစ်ကြာအောင်လို့အဲ့လိုမျိုးအလွန်အောင်မြင်တဲ့အဲ့လိုမျိုးဘုရားအဖြစ်ဆောင်ရွက်မှုပြီးတဲ့နောက်မှာတဲ့ the Buddha မြတ်စွာဘုရားရှင်ကဗုဒ္ဓဘုရားရှင်က as every other human being တခြားလူသားတွေလိုမျိုးပဲတခြားလူသားတွေတိုင်းလိုမျိုးပဲ succumb to the inexorable law of change inexorable ရှောင်လွှဲမရတော့ inexorable means ရှောင်လွှဲမရတော့ law of change ဆိုတာကဒီပြောင်းလဲတဲ့ဘောပေါ့နော်ပြောင်းလဲတဲ့ဥပဒေတာပေါ့အဲ့ဒီဥစ္စာကိုမလွန်ဆန်နိုင်ဖြစ်ပါတယ် second to ဆိုရင်တခုခုကိုမလွန်ဆန်နိုင်ဖြစ်တာsecond to the inexorable law of change ဒီပြောင်းလဲတဲ့အဲ့ဒီနေရာမှာပေါ့နော်ပြောင်းလဲတဲ့ဥပဒေတာဒါကိုအဲ့လိုမျိုးရှောင်လွှဲတဲ့မရတဲ့ဥစ္စာကိုမလွန်ဆန်နိုင်ဖြစ်ပါတယ်ဖြစ်တဲ့အခါကျတော့ and finally passed away in his 18th year တတော်80မှာ passed away means die ဒီဆုံးတာပေါ့နော်အဲ့တော့မြန်မာတွေနားလဲတဲ့အရာဗုဒ္ဓဘာသာတွေနားလဲတဲ့အရာဆိုတော့ပြိဋိနိဗ္ဗာန်ပြုတော်မူတယ်ဒါတတော်80မှာအဲ့လိုမျိုးပြိဋိနိဗ္ဗာန်ပြုတော်မူတယ်ဒီဆုံးတယ်ပေါ့ exhorting his disciples or exhorting အလေးအနက်တိုက်တွန်းတာတွန်းအားပေးတာဒါမျိုး exhort လုပ်တယ်လို့ခေါ်တယ်အဲ့တော့ exhorting his disciples ဆိုတာကတပည့်တို့နောက်လိုက်တို့တာဝကတို့ဒါမျိုးတွေကို disciples လို့ခေါ်ပါတယ်သူ့ရဲ့တပည့်တွေကိုနော်သူ့ရဲ့တာဝကတွေကိုသူကနေပြီးတော့အလေးနဲ့တိုက်တွန်းတယ်ဘာလို့ဖို့လဲ to regard his doctrine as their teacher doctrine ဆိုတာကအဆုံးအမပေါ့နော်ဩဝါဒပေါ့တရားဒေသနာပေါ့ဒါမျိုးတွေကိုသူ့ရဲ့ဆရာအဖြစ်မှတ်ယူဖို့နော်သူ့ရဲ့တပည့်တွေကိုအလေးနဲ့တိုက်တွန်းပြီးတော့အဲ့လိုမျိုးတတော်80မှာပြိဋိဘံပြုတော်မူပါတယ်တည်ဆုံးတယ်ပေါ့ The Buddha was a human being ဘုရားကလူသားဖြစ်ပါတယ် As a man he was born as a man he lived and as a man his life came to an end as a man ဆိုလူသားတယောက်အနေနဲ့ he was born သူကိုမွေးဖွားခဲ့သူကမွေးဖွားခဲ့တယ် as a man he lived လူသားတယောက်အနေနဲ့သူရှင်သန်နေထိုင်ခဲ့တယ် and as a man his life came to an end လူသားတယောက်အနေနဲ့အဲ့တော့ came to an end means to stop or end ပေါ့အဲ့လူသားတယောက်အနေနဲ့သူရဲ့ဘဝကိုအဆုံးသတ်တော်မူတယ်အဲ့လူသားတယောက်အနေနဲ့မူဖွားတယ်လူသားတယောက်အနေနဲ့အသက်ရှင်တယ်လူသားတယောက်အနေနဲ့ဘဝကိုအဆုံးသတ်တယ် Though a human being he became an extraordinary man Isriya Manosa but he never arrogated to himself divinity လူသားဆိုလို့ဒါတာမန်လူသားတော့မဟုတ်ဘူးပေါ့ though a human being လူသားတယောက်ဖြစ်ပေမဲ့ he became an extraordinary man extraordinary ဆိုတာအလွန်ထူးခြားတာအဲ့တော့ an extraordinary man ဆိုအလွန်ထူးခြားတဲ့လူသား
နော်အဲ့တော့အမခန်းနဲ့လူသားဒီလိုမျိုးဖြစ်ပါတယ်အဲဒါကိုပါဠိလိုပြောမယ်ဆိုရင်တော့ Istria မနုဿပေါ့ဒီလိုမျိုးလေးပြောပါတယ် but he never arrogated to himself divinity arrogated ဆိုတာကတခုခုကိုဟိုပိုင်ဆိုးပိုင်နေပြုမှုတာပေါ့ဆိုလိုတာကကိုယ်ပဲပိုင်နေကိုယ်ပဲလုပ်လို့ရတယ် to claim or take something that you have no right of ဒီလိုမျိုး arrogated ပြောပါတယ်နော်ပိုင်ဆိုးပိုင်နေပြုမှုတယ်ပေါ့နော်ကိုယ်ပဲပိုင်တယ်လို့ပြောတယ်ပေါ့အဲဒါနဲ့ never နဲ့ထည့်တော့ဘယ်တော့မှမပြောဘူး he never arrogated to himself divinity divinity ဆိုတာကတိုက်ရိုက်ဘာသာပြင်မယ်ဆိုရင်နတ်ဖျားတဆူဖြစ်မှုပေါ့ဒါမျိုးကို divinity လို့ခေါ်တယ်အဲ့တော့မြတ်စွာဘုရားဘယ်တော့မှကိုကိုကိုနတ်ဖျားတဆူလို့နော်မပြောဘူးပိုင်ဆိုးပိုင်နေမပြောဘူး The Buddha laid stress on this important point and left no room whatever for anyone to fall into the error of thinking that he was an immortal divine being. The Buddha laid stress ဆိုတာကအလေးပေးတာပေါ့ဘယ်အချက်ကိုအလေးပေးလဲဆိုတော့ on this important point ဒီအရေးကြီးတဲ့အချက်ပေါ်မှာအလေးပေးခဲ့ဒါဗုဒ္ဓမြတ်စွာနော်ဒီအရေးကြီးတဲ့အချက်ပေါ်မှာအလေးပေးခဲ့တယ်ဆိုလိုတာက तू ကနဖျားတဆူမဟုတ်ပါဘူးဆိုတဲ့အချက်ပေါ်မှာအလေးနဲ့ပေးခဲ့ and left no room whatever for anyone to fall into the error of thinking room ဆိုတာကနေရာနော်left no room whatever ဆိုရင် whatever ဆိုဒီနေရာမှာတော့ဟိုဘလို့မှနော်ဘာမှ left no room whatever ဆိုရင်ဘာမှနေရာမပေးဘူးဘာမှအချက်တွေမပေးဘူးပေါ့ဘာအတွက်လဲဆိုတော့ for anyone to fall into the error of thinking to fall into the error of thinking ဆိုတာမှားပြီးတော့တွေးမိတာနော်အဲ့တော့ဘယ်သူမှတခါတည်းမှားပြီးတော့တွေးမိလောက်အောင် तू ကမပေးဘူးဘာမှမပေးဘူးဘာမှတစုံတစမှမပေးဘူးဘယ်အချက်ကိုလဲဆိုတော့ that he was an immortal divine being သူကမတည်ဆုံးတဲ့ immortal ဆိုတာထာဝရအသက်ရှိနေတဲ့မတည်ဆုံးတဲ့ပေါ့နော်အဲ့ဒီဟိုနတ်ဖျားတဆူဖြစ်တယ်လို့လူတွေကိုမှားပြီးတော့တွေးမိလောက်အောင်ဘာတစုံတစမှ तू မပေးဘူး left no room whatever နော်အဲ့လိုမျိုးဖြစ်တယ်အဲ့တော့နှစ်ချက်ပြောတယ်ပထမတစ်ခုက तू က divinity မဟုတ်ဘူးဆိုတဲ့အချက်ကိုအလေးနဲ့ထားတယ်ပြီးလည်းပြီးတော့ဘယ်သူမှပေါ့နော် तू က immortal divine being ဖြစ်တယ်ဆိုတဲ့အချက်ကိုမှားပြီးတော့တွေးမမိရအောင်လို့နော်ဒါတစုံတစမှမချန်ထားခဲ့ Fortunately there is no deification in this case of the Buddha fortunately ဆိုတာကံကောင်းတာကတော့ there is no deification deification ဆိုတာကနတ်ဖျားအဖြစ်ကိုးကွယ်ပါတာတဲ့ဥစ္စာကို deification လို့ခေါ်ပါတယ်နော် deification ဆိုနတ်ဖျားအဖြစ်ကိုးကွယ်ပါတာခြင်းthere is no deification in the case of the Buddha in the case of the Buddha ဆိုမြတ်ဗုဒ္ဓရဲ့ဒီအရေးကိစ္စမှာပေါ့နော်ဒီကိစ္စမှာတော့အဲ့တော့ကံကောင်းစွာနဲ့ပဲအဲ့လိုမျိုးနတ်ဖျားအဖြစ်ကိုးကွယ်ပါတာတဲ့ဥစ္စာတွေမရှိပါဘူး It should, however, be remarked that there was no teacher ever so godless as the Buddha, yet none so godlike. It should, however, ဒါပေမဲ့ however အရှိထုတ်ပြီးဘာတဲ့ပြန်လိုက် it should be remarked မှတ်ချက်ပြုတဲ့မှာဘယ်အချက်ကိုမှတ်ချက်ပြုတဲ့လဲဆိုတော့ that there was no teacher ဆရာတယောက်မှမရှိဘယ်လိုဆရာလဲ ever so godless as the Buddha အဲ့တော့ godless ဆိုတာကတော့ဟိုဘယ်လိုပြောမလဲအင်္ဂလိပ်လိုဆို refusing denying the existence of God or a god ပေါ့အဲ့တော့ဘုရားသခင်တို့နတ်ဘုရားတို့ဒါမျိုးတွေရှိတဲ့ဥစ္စာကိုညှင်းပယ်တာပေါ့နော်ထာဝရဘုရားရှိတဲ့ဥစ္စာကိုညှင်းပယ်တာပေါ့အဲ့လိုမျိုးညှင်းပယ်ပြီးတော့ yet none so godlike ဆိုတာကတော့ဘာလဲဆိုရင်ဒီနတ်ဘုရားတွေရဲ့အရေးအသွေးမျိုးရှိတာပေါ့နော် resembling or having the qualities of God or God အဲ့လိုမျိုးနတ်ဘုရားတွေရဲ့အရေးအသွေးရှိတဲ့ဥစ္စာမျိုးအဲ့တော့ဆိုလိုတာကဘာကိုပြောချင်တာလဲဆိုရင်ဘယ်အချက်ကိုမှတ်ချက်ပြုတင်တယ်လဲဆိုတော့ဒီလိုမျိုးဟိုထာဝရဘုရားသဘောမျိုးမရှိဘူးဆိုတဲ့မရှိဘူးနော်ဒါပေမဲ့အဲ့လိုမျိုးအရေးအသွေးတွေနော်နတ်ဘုရားတွေရဲ့အရေးအသွေးတွေအပြည့်အဝရှိနေတဲ့ဆရာဆိုလို့မြတ်ဗုဒ္ဓလိုမျိုးဆရာတယောက်မှမရှိဘူးအဲ့ဒီအချက်ကိုဒါမှတ်ထားသင့်ပါတယ် The Buddha is neither an incarnation of the Hindu god Vishnu as is believed by some nor is he a savior who freely saves others by his personal salvation
incarnation ဆိုတာလူအဖြစ်ဝင်စားခြင်းမှာ the Buddha is neither an incarnation of the Hindu god Vishnu အဲ့ဒါ Hindu နတ်ဘုရားပေါ့နော် Vishnu ပေါ့ဟိုပိတ်တနုနတ်ကိုပြောတာအဲ့ဒါဒီပိတ်တနုနတ်ဝင်စားတဲ့ဥစ္စာမျိုးလည်းမဟုတ် as is believed by some ဆိုတချို့တွေယုံကြည်သူလိုမျိုးပေါ့နော်ပိတ်တနုနတ်မင်းပြန်ပြီးတော့ဝင်စားတဲ့ဥစ္စာမျိုးလည်းမဟုတ် nor is he a savior who freely saves other by his personal salvation သူ့ရဲ့ပုဂ္ဂိုလ်ရေးအဲ့လိုမျိုးကယ်တင်ခြင်းပေါ့နော်အဲ့ဒီသူ့ရဲ့ပုဂ္ဂိုလ်ရေးကယ်တင်ခြင်းနဲ့တခြားသူတွေကိုတခါတည်းလွတ်လွတ်လပ်လပ်ကယ်တင်လိုက်တဲ့ကယ်တင်ရှင်လည်းမဟုတ်အဲ့တော့ဒီနှစ်ချက်ပြောထားတယ် an incarnation of the Hindu god Vishnu Hindu နတ်ဘုရားဗိတ္တနုဝင်စားတဲ့ဥစ္စာမျိုးဒါလည်းမဟုတ်တချို့ကအဲ့လိုယုံကြည်တယ်အဲ့ဒါမဟုတ်ဟောနောက်ဘာလည်းမဟုတ်ဘူးလဲဆိုတော့သူ့ရဲ့ကယ်တင်ခြင်းပေါ့နော် personal salvation နဲ့တခြားသူတို့တခါတည်းကိုယ်စိတ်တွေကယ်တင်ပလိုက်မယ်ဆိုတဲ့အဲ့ဒီ savior ပေါ့ကယ်တင်ရှင်ဒါလည်းမဟုတ် The Buddha exhorts his disciples to depend on themselves for their deliverance for both purity and defilement depend on oneself exhort ဆိုတာအလေးအနက်တိုက်တွန်းတာတွန်းအားပေးတာနော်the Buddha exhorts his disciples ဘုရားဖခင်ကသူ့ရဲ့တပည့်တွေကိုအလေးအနက်တိုက်တွန်းတယ်ဘာလို့ဖို့လဲ to depend on themselves ကိုအားကိုဖို့ကိုမိခိုဖို့အဲ့တော့ depend on ဆိုရင်မိခိုတယ်အားကိုတယ်ဒီလိုတိပ္ပယ်ရတယ် depend နောက်မှာအမြဲတမ်း online ဘာအတွက်အဲ့လိုမျိုးအားကိုရမှာလဲ for their deliverance သူတို့ရဲ့လွတ်မြောက်ဖို့အတွက်ဝိမု ക്തി အတွက်ပေါ့နော်သူတို့ရဲ့အဲ့ deliverance အတွက်ဒါကိုအားကိုဖို့အတွက်ကိုမိခိုဖို့အတွက်သူ့ရဲ့တပည့်တွေကိုမြတ်စွာဘုရားအမြဲတမ်းအလေးအနက်တိုက်တွန်းပါတယ်ဘာလို့လဲ for both purity and defilement depend on oneself ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးတန့်စင်မှုပေါ့ purity defilement ဆိုတဲ့အညစ်အကြေးအဲ့ဒါတွေက depend on oneself အဲ့ဒီကိုပေါ်မှာပဲမူတည်တဲ့အတွက်ကြောင့်ဖြစ်တယ်သူများအားကိုလို့မရဘူးကိုယ့်ရဲ့ purity တွေကိုယ့်ရဲ့ defilement တွေဒါတွေအတွက်ကကိုပေါ်မှာပဲမူတည်နေတယ်ဒီတွေ့ကြောင့်မလို့ကိုအားကိုဖို့အတွက်သူကအလေးနဲ့တိုက်တွန်းပါတယ်clarifying his relationship with his followers and emphasizing the importance of self-reliance and individual striving. The Buddha plainly states, you should exert yourself, that the Tathagatas are only teachers. Clarifying is clarifying his relationship with his followers. သူ့ရဲ့နောက်လိုက်တွေနဲ့သူ့ရဲ့ဆက်ဆံရေးရှင်းရှင်းလင်းလင်းလုပ်ထားတယ်ပြီးတော့ and emphasizing the importance of self-reliance and individual striving ကိုအားကိုမှုပေါ့နော် self-reliance individual striving ကိုတူးချင်းနော်ဒါတွေရဲ့ကြိုးပမ်းအားထုတ်မှုအဲ့ဒါတွေရဲ့အရေးကြီးမှုကိုအလေးအနက်ထားပြီးတော့နှစ်ချက်လုပ်တယ်ပထမတစ်ခုကရှင်းလင်းချက်ကိုပြောတယ်အဲ့တော့သူကဘာပြောလဲဆိုတော့ဆရာအနေနဲ့ပဲလမ်းကြောင်းပြတဲ့သူဖြစ်တယ်သူများတွေနော်တန်တရားဝဆင်းရဲကနေလွတ်မြောက်အောင်စိတ်အညစ်အကြေးတွေကင်းစင်တော့အောင်လုပ်ပေးလိုက်မယ်ဆိုတဲ့ဥစ္စာမျိုးမရှိဘူးအဲ့ဒီအချက်ကို clarify လုပ်ထားပြီးသားရှင်းရှင်းလင်းလင်းပြောထားပြီးသားနောက်တစ်ချက်ကဘာပြောလဲဆိုတော့ကိုအားကိုတဲ့ဥစ္စာပေါ့ self reliance နော်နောက်တစ်ခုကကိုကြိုးပမ်းအထောက်ရတဲ့ individual striving တို့ဒါတွေကအရေးကြီးတယ်ဆိုတဲ့အချက်ကိုလည်းလေးနဲ့ပြောထားပြီးသားအဲ့လိုမျိုးပြောထားပြီးတော့ the Buddha plainly states plainly ဆိုတာကအလွယ်တကူနောက်တစ်ခုကထင်ထင်ရှားရှားလိုမျိုးပြောတယ်ဒီနေ့မှာထင်ထင်ရှားရှားလို့ပြောလိုက်မယ်the Buddha plainly states ထင်ထင်ရှားရှားကိုဖော်ပြထားတယ်ဘယ်လိုပြောထားလဲ you should exert yourself exert ကြိုးပမ်းအားထုတ်တာ you should exert yourself ရင်ကိုကြိုးစားအားထုတ်တဲ့ဟုတ်ပြီနော်ဒါအာမကိုနဲ့ကိုကြိုးစားအားထုတ်တဲ့ the Tathagatas ဆိုတာကအင်္ဂလိပ်လိုဆိုတော့that's who had come မြန်မာလိုဆိုတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားပေါ့နော်ဒါပါဠိလိုဆိုတော့ Tathagatas ပေါ့the Tathagatas ဆိုရင်ဒီလာခြင်းကောင်းတော်မူသောမြတ်စွာဘုရားတွေက are only teachers ဆရာတွေပဲဖြစ်ပါတယ်ဆရာသမားတွေပဲဖြစ်တယ်ဆိုလိုတာကလမ်းကြောင်းပြမယ်တဏှာဝဆင်းရဲကလွတ်မြောက်တဲ့ဥစ္စာလေးကိုလမ်းကြောင်းပြမယ်ဒါပေမဲ့ကိုကနေပြီးတော့တဏှာဝဆင်းရဲနေပြီးလွတ်မြောက်ခြင်းတဲ့ဥစ္စာကိုဘုရားနေရောကဲလွတ်စေလို့ကဲတင်လိုက်မယ်လို့ဒါမျိုးတွေမရဘူးကိုအားကိုရမယ်ကိုကြိုးပမ်းအားထုတ်ရမယ်လမ်းကြောင်းပြမယ် the Tathagatas are only teachers လာခြင်းကောင်းတော်မူသောမြတ်စွာဘုရားတွေကဆရာတွေပဲဖြစ်ပါတယ် The Buddhas point out the path and it is left for us to follow the path to obtain our purification. The Buddhas point out the path. Point out ညွှန်ပြတာပေါ့ The Buddhas point out the path ဗုဒ္ဓဘုရားရှင်တွေကလမ်းကြောင်းကိုညွှန်ပြ and it is left for us
တို့အတွက်ခြံထားတာပေါ့ဘာလို့လဲဆိုတော့ to follow the path အဲ့ဒီလမ်းကြောင်းကိုရှောက်လှမ်းဖို့အဲ့ဒီလမ်းကြောင်းနောက်ကိုလိုက်ဖို့ and to obtain our purification ပြီးတော့ကိုရီးရဲ့တန့်စင်မှုပေါ့နော်စိတ်တန့်စင်မှုဟိုစိတ်အညစ်အကြေးတွေကင်းစင်မှုပေါ့ဒါမျိုးတွေအဲ့လိုမျိုး purification တွေရဖို့အတွက်တော့အဲ့လိုမျိုးလမ်းကြောင်းကိုလိုက်ဖို့ကိုယ့်အတွက်ခြံထားပါတယ်လမ်းပြတယ်လမ်းကြောင်းတိုင်းတော့ကိုယ့်ကိုသွားပေါ့ To depend on others for salvation is negative but to depend on oneself is positive အဲ့ဘလို့ဟောခဲ့တယ်လဲဆိုတော့ to depend on others for salvation ကဲတင်ခြင်းအတွက်ကဲတင်ဖို့အတွက်တခြားသူတွေပေါ်မှာအားကိုးတဲ့ဥစ္စာက is negative ပြက်သဘောဆောင်ပါတယ်အပြုသဘောမဆောင်ဘူး but to depend on oneself is positive ဒါနဲ့ကိုအားကိုးတဲ့ဥစ္စာကတော့အပြုသဘောဆောင်ပါတယ် dependence on others means a surrender of one's effort dependence on others တခြားသူတွေအပေါ်မှာမိခိုးတဲ့ဥစ္စာက means ဆိုလိုပါတယ်အတိပ္ပယ်ရပါတယ်ဘာကိုလဲဆိုတော့ a surrender of one's effort ဒီတစုံတစ်ယောက်ရဲ့ကြိုးပမ်းအားထုတ်မှုတွေပေါ့ကိုယ့်ရဲ့ကြိုးပမ်းအားထုတ်မှုတွေဒါတွေကိုစွန့်လွတ်လိုက်တာပဲလို့ဆိုလိုပါတယ် surrender ဆိုရင်စွန့်လွတ်တာလက်လွတ်တာဒါမျိုးကို surrender လို့ခေါ်တယ်သူများကိုအားကိုးတယ်ဆိုတာကကိုအားထုတ်ရမယ့်ဥစ္စာတွေကိုစွန့်လွတ်လိုက်တာပဲအာမထုတ်ချင်တော့ဘူးဆိုတဲ့သဘောပါ In exhorting his disciples to be self-dependent, the Buddha says in the Parivana Sutta, "Be ye is the land unto yourselves. Be ye a refuge unto yourselves. Seek not for refuge in others." Exhort အလေးနဲ့ပြောတာတိုက်တွန်းတာနော်အရှိမပြောခဲ့ပြီးသားအဲ့တော့ in exhorting his disciples သူ့ရဲ့တပည့်တွေကိုသူ့ရဲ့တာဝကတွေကိုသူ့ရဲ့နောက်လိုက်တွေကိုဒီလိုမျိုးအလေးနဲ့တိုက်တွန်းရမှာပေါ့နော်ဘာလို့ဖို့လဲဆိုတော့ to be self dependent ကိုအားကိုးဖို့အဲ့လိုမျိုးအလေးနဲ့တိုက်တွန်းရမှာ the Buddha says in the Parivana Sutta အဲ့တော့ Parivana တုံးမှာမြတ်စွာဘုရားနေပြီးတော့ပြောခဲ့ပါတယ်ဘာလဲဆိုတော့ be ye is the lands unto yourselves သင်တို့အတွက်မိခိုရာကျွန်းကြီးတစ်ဖွဲ့ဖြစ်ပါစေတော့ဒီမှာ land ဆိုတာမြေပေါ့မိခိုရာမြေဖြစ်ပါစေမိခိုရာကျွန်းကြီးတစ်ဖွဲ့ဖြစ်ပါစေကိုအားကိုးရမှာနော်နောက်တစ်ခုက be ye a refuge unto yourselves a refuge ဆိုတာခိုလုံရအောင်ပြောတာအဲ့တော့ be ye a refuge unto yourself သင်တို့အတွက်ခိုလုံရဖြစ်ပါစေ seek not for refuge in others တခြားသူတွေမှာခိုလုံရမရှာနဲ့ဒီလိုမျိုးပြောတယ်ဒီနေ့မှာ ye ဆိုတာကအသင်လို့ပြောတာပါတီယူတောင်းဆိုတာသင်မယ်အများဆိုတော့ဒါ ye ပေါ့နော်သင်တို့ပေါ့unto ဆိုတာကတော့ကျွန်တော်စကားပါထန်စီထန်တို့တိုင်အောင်ဒီလိုမျိုးအဓိပ္ပာယ်ရပါတယ်အဲ့တော့သင်တို့အတွက်မိခိုရာကျွန်းကြီးတစ်ဖွဲ့ဖြစ်ပါစေကိုအားကိုနော်အဲ့တော့ be ye a refuge unto yourself ကိုရဲ့ခိုလုံရာကိုဖြစ်ပါစေကိုရဲ့ခိုလုံရာဖြစ်ပါစေတခြားသူတွေမှာနော်တွားပြီးတော့မခိုလုံနဲ့တခြားသူတွေမှာတွားပြီးတော့အာမကိုနဲ့ seek not refuge for others seek not for refuge in others ဒီလိုမျိုးသူကပြိပန္နာတုတ်တာမှာဟောခဲ့ပါတယ် These significant words are self-elevating significant ထင်ရှားတာပေါ့this significant words are self-elevating အဲ့ထင်ရှားတဲ့စကားတွေကနော် self-elevating ဆိုကိုမြင့်တင်ပေးပါတယ် They reveal how vital is self-exertion to accomplish one's object and how superficial and futile it is to seek redemption through penitent saviors and to crave for illusory happiness in an afterlife through the propitiation of imaginary gods or by irresponsive prayers and meaningless sacrifices. Sadhan Neshiwai. တော့ဘာပြောတာလဲဆိုတော့ they reveal ဆို reveal ဆိုဖော်ပြတာ how vital is self exertion ကိုကျိုးပမ်းအားထုတ်မဲ့ဥစ္စာကဘယ်လောက်ထိအရေးကြီးတယ်ဆိုတာပေါ့နော် vital means very important အဲ့တော့ကိုကျိုးပမ်းအားထုတ်တဲ့ဥစ္စာကဘယ်လောက်ထိနော်အရေးကြီးတယ်လဲဆိုတဲ့ဥစ္စာကိုသူကပြဘာလို့ဖို့လဲ to accomplish one's object ကိုရည်မှန်းချက်ပေါ့လေto accomplish one's object အဲ့ရဲ့ကိုယ့်ရဲ့ရည်မှန်းချက်ကလေးကိုပြီးမြောက်ဖို့အတွက်အဲ့လိုမျိုးကိုအားထုတ်တဲ့ဥစ္စာကဘယ်လောက်ထိအရေးကြီးတယ်လဲဆိုတာကိုဖော်ပြဒါတစ်ချက်နောက်ပြီးတော့ and how superficial and futile it is to seek redemption redemption ဆိုတာကရွေးနှုတ်တာပေါ့ပြန်လဲရွေးနှုတ်တာ
to seek redemption ဆိုရင်ပြန်လဲရွေးချယ်တဲ့ဥစ္စာမျိုးပြန်လဲရွေးနှုတ်တဲ့ဥစ္စာမျိုးဒါတွေကိုရှာနေတဲ့ဥစ္စာဘယ်ကနေလဲဆိုတော့ through benignant saviors benignant ဆိုတာကတော့သူကဘာပြောရလဲဆိုရင်ကျင်နာတာပေါ့ kindly and benevolent ပြောတာပါbenignant saviors အဲ့ဒီကျင်နာတဲ့ကယ်တင်ရှင်တွေပေါ့နော်သူတို့ကနေပြီးတော့ကိုယ့်ကိုတခါတည်းအဲ့လိုရွေးချယ်ပြီးတော့နော်လှုပ်သွားတဲ့ဥစ္စာမျိုးကိုရှာဖွေတာတွေနောက်တစ်ခုက and to crave for illusory happiness illusory ဆိုတာကတော့တကယ်ရှိတဲ့ဥစ္စာမျိုးမဟုတ်ဘူးကိုယ့်ရဲ့ဘယ်လိုပြောမလဲထင်အောင်ထင်မှားဖြစ်တဲ့ဥစ္စာမျိုးပေါ့အဲ့လိုမျိုးပျော်ရွှင်မှုတွေ in an afterlife in life ဘဝ afterlife ဆိုတော့တန်တရားမှာပေါ့နော်အဲ့တော့ကိုယ့်ရဲ့အခုဘဝမှာတန်တရားမှာအဲ့လိုမျိုးထင်အောင်ထင်မှားဖြစ်တဲ့ဒီပျော်ရွှင်မှုတွေဒါမျိုးတွေကိုဆန္ဒရှိနေတဲ့ဥစ္စာပေါ့ crave for ဆိုတာ memo တောင်းတတာဆန္ဒရှိတာဒါကို crave for လို့ခေါ်ပါတယ် through the propitiation of imaginary gods or by irresponsive prayers and meaningless sacrifices propitiation ဆိုတာကပတမှုတောင်းပန်မှုပေါ့ပတမှုပေါ့နော် imaginary gods စိတ်ကူးရင်နှစ်ဖျားတွေဒါတွေကိုကိုယ်ကနေပတတာ or by irresponsive prayers ဒါမှမဟုတ်မတုံ့ပြန်တဲ့ response ဆိုတာတုံ့ပြန်တာ irresponsive prayers ဆိုရင်ကိုဘယ်လောက်ဆူတောင်းပြန်ပြီးတော့မတုံ့ပြန်တဲ့ဥစ္စာမျိုးကို irresponsive လို့ခေါ်တယ်အဲ့ဒီ irresponsive prayers တွေ and meaningless sacrifices အတိပ္ပယ်မရှိတဲ့ရစ်ပူဇော်တဲ့ဥစ္စာတွေအဲ့ဒါတွေကနေပြီးတော့ကိုယ့်ရဲ့အခုဘဝမှာပြီးတော့တန်တရားမှာဒါမျိုးတွေမှာကိုကနေပြီးတော့ဘယ်လိုပြောမလဲဆိုရင်ထင်အောင်ထမှားဖြစ်တဲ့ပျော်ရွှင်မှုတွေကိုတောင်းတတာမျိုးနောက်ပြီးတော့ကျင်နာတဲ့ကယ်တင်ရှင်တွေကနေပြီးတော့ကိုယ့်ကိုတခါရွေးချယ်ပြီးတော့နော်ရွေးချယ်သွားမယ်ဆိုတဲ့ဥစ္စာမျိုးအဲ့လိုမျိုးတွေကိုရှာဖွေတဲ့ဥစ္စာကဘလောက်တောင်အပေါ်ယံဆန်ပြီးတော့ superficial ဖြစ်ပြီးတော့ futile ဆိုတာအချီးနှီးဖြစ်တယ်လေဆိုတဲ့အချက်ကိုလည်းပဲဒါဖော်ပြထားတာပေါ့ Furthermore, the Buddha does not claim the monopoly of the Buddhahood, which, as a matter of fact, is not the prerogative of any specially graced person. Furthermore, the Buddha does not claim မြတ်စွာဘုရားအခိုင်အမာမပြောထားဘူး။ဘာလို့လဲဆိုတော့ the monopoly of Buddhahood monopoly ဆိုတာတစ်ခုခုကိုတူးတဲ့မူပိုင်စီးရလက်ဝဲကြီးအုပ်တာဒါကို monopoly လို့ခေါ်ပါတယ်။ the monopoly of Buddhahood အဲ့တော့ဘုရားအဖြစ်ကိုရရှိတဲ့ဥစ္စာကိုတူးတဲ့မူပိုင်တင်ထားတာမျိုးမရှိလက်ဝဲကြီးအုပ်ထားတာမျိုးဒါမျိုးတွေကိုမပြောထားပါဘူး။ which as a matter of fact တကယ်အားဖြင့် as a matter of fact တကယ်အားဖြင့်it's not the prerogative of any specially graced person. prerogative ဆိုတာကအခွင့်အာဏာပေါ့အထူးလုပ်ပိုင်ခွင့်အာဏာဒါမျိုးကို prerogative လို့ခေါ်ပါတယ်။ No, ခွင့်အာဏာအထူးလုပ်ပိုင်ခွင့်အာဏာဒါ prerogative ပေါ့ of any specially graced person ဆိုရင်တကယ်နော်အထူးနော်ဂုဏ်ကျက်တည်ရှိတဲ့သူပေါ့ဒါရဲ့အထူးလုပ်ပိုင်ခွင့်အာဏာလိုမျိုးလည်းမဟုတ်ပါဘူး။နော်ဘုရားအဖြစ်ကိုရောက်ဖို့ဆိုတာကဘုရားကနေပြီးလက်ဝဲကြီးဥထားတာလည်းမရှိဘူး။ဘယ်လိုလူမျိုးမှဒီဥစ္စာမျိုးကိုရမယ်ဆိုတဲ့အထူးအခွင့်အရေးဒါမျိုးတွေလည်းမရှိပါဘူး။ He reached the highest possible state of perfection any person could aspire to. And without the close fist of a teacher, he revealed the only straight path that leads thereto. He reached the highest possible state of perfection. သူကအမြင့်ဆုံးနော်ဖြစ်နိုင်သမျှအမြင့်ဆုံးအဲ့ဒီပြည့်စုံတဲ့အဆင့်ကိုရောက်ရှိခဲ့ဘလို့ဥစ္စာလဲဆိုတော့ any person could aspire to ဘယ်သူမဆိုကိုယ့်ရဲ့ရည်မှန်းချက်ထားရှိလို့ရတဲ့ aspire to ဆိုတာကဆန္ဒပြင်းပြတာရည်မှန်းချက်နဲ့ကြိုးစားတာပေါ့အဲ့တော့ဘယ်သူမဆိုရည်မှန်းချက်ထားပြီးတော့ကြိုးစားလို့ရတဲ့အဲ့ဒီဖြစ်နိုင်သမျှအဆင့်အမြင့်ဆုံးအဆင့်ကိုရောက်ရှိခဲ့တယ်အဲ့တော့ဒါဘုရားအဖြစ်ကိုရောက်တဲ့ဥစ္စာကဘယ်သူမဆိုလုပ်လို့ရတယ်နော်အဲ့လိုလုပ်လို့ရတဲ့အနေအထားနဲ့သွားတယ်ပြီးတော့ without the close fist of a teacher closed fist ထဲမှာစုပ်ကင်ထားတာပေါ့နော်ဖွက်ထားတဲ့သဘောမျိုးတက်ရောက်တယ်ပါဠိလိုဆိုတော့အာစရိယမုဋ္ဌိလို့ပြောတယ်ဆရာလက်စုပ်ပေါ့နော်အဲ့ဒါမျိုးမရှိဘူးဆရာလက်စုပ်ဆိုတာအရေးကြီးတဲ့အချက်ကလေးတွေကိုကိုကနေပြီးတော့တိန်ထားတယ်
ပြီးတယ်ပြီးတော့တခြားတပည့်တွေကိုတင်တဲ့အခါမှာကျတော့အဲ့တကယ်လျှို့ဝှက်ချက်ကလေးပေါ့ဒါလေးကိုမပြောသေးဘူးပြီးတော့မှကိုတေကန်ကြီးကျတော့မှကိုအချစ်ဆုံးတငယ်အချစ်ဆုံးတပည့်ပေါ့နော်ဒါမျိုးလေးကိုဟိုနောက်ဆုံးကိုရဲ့အဲ့လျှို့ဝှက်ချက်ကလေးပေါ့ပညာလေးကိုပြောပြဒါမျိုးဆိုရင်ဒါ close fit လို့ခေါ်တယ်ဆရာလက်စုပ်ပါဠိလိုဆိုအာစရိယမုဋ္ဌိလို့ခေါ်တယ်အင်္ဂလိပ်လိုဆိုတော့ the close fit of a teacher ပေါ့အဲ့ဒီဆရာလက်စုပ်ဆိုတဲ့ဥစ္စာမျိုးတွေမရှိဘူးဘာမှလျှို့ဝှက်မထားဘူးအကုန်လုံးကိုပြတာနော်အဲ့လိုမျိုးမရှိဘဲနဲ့တဲ့ he revealed the only straight path that leads there to အဲ့ဒီကိုဥတီသွားစေတဲ့လမ်းကြောင်းကိုဖော်ပြခဲ့ပါဆိုတော့ကဘုရားအဖြစ်ကိုရောက်ချင်တာမလားဘယ်နည်းနဲ့မှလုပ်ရမယ်ဘဝနည်းမှလုပ်ရမယ်အဲ့လိုမျိုးတွေနီလန်းလေးတွေကိုအကုန်လုံးသူကပြောထားပြီးသားလျှို့ဝှက်ထားတာဘာမှမရှိဘူး according to the teaching of the Buddha anybody may aspire to that supreme state of perfection if he makes the necessary exertion according to the teaching of the Buddha မြတ်စွာဘုရားရဲ့သင်ကြားမှုအရာဆိုရင်တော့ anybody may aspire to that supreme state of perfection supreme ဆိုတာကအမြင့်ဆုံးအထွတ်အထိပ်ဒါမျိုးကို supreme လို့ခေါ်ပါတယ် and supreme state of perfection ဆိုအဲ့ဒီပြည့်ပြည့်စုံတဲ့အမြင့်ဆုံးအဆင့်ကိုဘယ်သူမှမဆိုရည်မှန်းချက်ထားပြီးတော့ကြိုးစားလို့ရ if it makes the necessary exertion တော့လိုအပ်တဲ့เนาะကြိုးပမ်းအားထုတ်မှုတွေလုပ်မယ်ဆိုရင်ဘယ်သူမှမဆိုအဲ့ဒီအမြင့်ဆုံးเนาะပြည့်ပြည့်စုံတဲ့အစစ်ကိုလူတွေကရည်မှန်းချက်ထားပြီးတော့ကြိုးစားလို့ရတယ်ဒါမြတ်စွာဘုရားရဲ့ဟောပြောချက်အရာပေါ့နော်သင်ကြားချက်အရာပေါ့ The Buddha does not condemn men by calling them wretched sinners but on the contrary he gladdens them by saying that they are pure in heart at conception the Buddha does not condemn men မြတ်စွာဘုရားလူတွေကိုမရှုံချ by calling them wretched sinners wretched ဆိုတာကဒါဘယ်လိုပြောချင်တာလဲဆိုရင်အတုံးမကျတဲ့ sinners အပြစ်သားတွေပေါ့အတုံးမကျတဲ့အပြစ်သားတွေဆိုပြီးတော့လည်းရှုံချတာမရှိဘူး but on the contrary ဆန့်ကျင်ဘက်အနေနဲ့ဒီလိုမရှုံချဘူးဆိုရင်ဆန့်ကျင်ဘက်အနေနဲ့ဘာလုပ်မလဲချီးမွမ်းမှာပေါ့ he gladdens them သူကသူတို့ကိုဝမ်းမြောက်စေပါတယ် by saying that they are pure in heart at conception ဆိုတာပြိတ္တန်တွေယူတာအဲ့တော့ကို they are pure in heart at conception ဆိုသူတို့တရေတည်တဲ့အခါမှာနော်နှလုံးသားထဲမှာတန့်စင်ပြီးသားဆိုလိုတာကတန့်စင်ထားတဲ့အခန့်ရှိပြီးသားပေါ့အဲ့တော့ဒီကိုယ့်ရဲ့တရေပါအရာဆိုရင်နော်တန့်စင်ပြီးသားဖြစ်ပါတယ် in his opinion the world is not wicked but is deluded by ignorance in his opinion ဆိုသူ့ရဲ့အမြင်မှာ the world is not wicked ကဘာကြီးကကောက်ကျစ်ဆင်းလဲတာမဟုတ်ဘူး but is deluded by ignorance deluded ဆိုတာကထင်အောင်ထင်မှားဖြစ်တာပေါ့အဲ့တော့ is deluded by ignorance ဆိုရင်ဒီမသိနားလည်မှုတနည်းပြောမှဆိုမောဟကြောင့်မလို့ထင်အောင်ထင်မှားတွေဖြစ်နေတာ instead of disheartening his followers and resolving that exalted state only to himself he encourages and induces them to emulate him for Buddhahood is leading in all instead of disheartening his followers သူ့ရဲ့နောက်လိုက်တွေကိုစိတ်ပြက်အားလျှော့စေမဲ့အစား disheartening ဆိုတာစိတ်ပြက်အားလျှော့ရတာအဲ့လိုစိတ်ပြက်အားလျှော့စေမဲ့အစား and ပြီးတော့ resolving that exalted stage only to himself exalted ဆိုတာအစင်မြင့်အောင်ပြောတာအဲ့တော့ resolving that exalted stage only to himself အဲ့ဒီအစင်မြင့်တဲ့အစင်ပေါ့ဟိုဖះအဖြစ်ကိုပြောတာအဲ့ဒါမျိုးသူ့အတွက်ပဲသူတီးတန့်ဖယ်ထားတာမျိုးအဲ့လိုမျိုးလုပ်ရမယ်အစား he encourages and induces them to emulate him အဲ့တော့ encourages ဆိုတာအားပေးတာ induces ဆိုတာကတိုက်တွန်းတာပေါ့နော်တွန်းအားပေးတာပေါ့ဆွဲဆောင်တာဒါမျိုး induce လုပ်တယ်လို့ခေါ်တယ်အဲ့တော့ he encourages and induces them to emulate him သူကသူ့ကိုအတူယူဖို့အတွက် emulate ဆိုတာအတူယူတာအတူယူဖို့အတွက်အားပေးတယ်တိုက်တွန်းတယ်ဘာဖြစ်လို့လဲ for Buddhahood is latent in all ဖះအဖြစ်ကိုရောက်တယ်ဆိုတဲ့ဥစ္စာကလူတိုင်းထဲမှာတူအောင်းနေပြီးသားရှိတယ်ငုတ်ရှိုးပြီးသားရှိနေတယ် in one sense all are potential Buddhas in one sense ဆိုတနည်းပြောရမယ်ဆိုရင်เนาะအဲ့တော့ the Buddha is latent in all ဆိုအကုန်လုံးထဲမှာဗုဒ္ဓနေထားမျိုးပေါ့နော်ဗုဒ္ဓဖះအဖြစ်ကဟိုငုတ်ရှိုးပြီးတော့ရှိနေတယ်တနည်းပြောရမယ်ဆိုရင်အကုန်လုံးက all are potential Buddhas အကုန်လုံးကဖះဖြစ်နိုင်တဲ့သူတွေကြီးပါပဲဖះအဖြစ်အလားလာရှိတဲ့သူတွေကြီးပါပဲဘောဓိတတ္တတွေကြီးပဲဖြစ်ပါတယ်ဖះလောင်းတွေကြီးပဲဖြစ်ပါတယ်ပေါ့ one who aspires to become a Buddha is called a bodhisattva
which literally means a wisdom being. And one who aspires to become a Buddha, ဖျားဖြစ်ဖို့အတွက်ရည်မှန်းချက်ထားပြီးတော့ကြိုးစားနေတဲ့သူကို is called a bodhisattva bodhisattva ပေါ့နော် which literally means a wisdom being တိုက်ရိုက်ပြောရမယ်ဆိုရင်အသိဉာဏ်တရားပေါ့ wisdom being ဒီလိုမျိုးပြောပါတယ် This bodhisattva ideal is the most beautiful and the most refined course of life that has ever been presented to this egocentric world. For what is nobler than a life of service and purity? This bodhisattva ideal, အဲ့ဒီ bodhisattva ဆံပေါ့အဲ့ဒါ is the most beautiful and the most refined course of life အဲ့ဒါကအလှပဆုံးနဲ့เนาะဟို refined ဆိုတာကအစစ်မြင့်တာပေါ့လေဟိုတန့်စင်တာပေါ့အဲ့တော့ the most refined course of life ဆိုအစစ်မြင့်ဆုံးဘဝလမ်းကြောင်းဖြစ်ပါတယ်အတန့်စင်ဆုံးဘဝလမ်းကြောင်းဖြစ်ပါတယ် that has ever been presented in this egocentric world ego ဆိုတာကအတ္တကိုပြောတာကိုကျိုးဆန္ဒတစ်ခုလေးရှိတဲ့ဥစ္စာ ego လို့ခေါ်တယ် centric ဆိုတာဗဟိုပြုတာပေါ့အဲ့တော့ into this egocentric world ဒီအတ္တကိုဗဟိုပြုတဲ့လောကမှာအတ္တကိုဗဟိုပြုတဲ့ကမ္ဘာမှာတင်ပြဘူးသမျှထဲမှာသူကအလှပဆုံးနဲ့ဒီအတန်ရှင်ဆုံးဘဝလမ်းကြောင်းဖြစ်ပါတယ်ဘာဖြစ်လို့လဲ for what is nobler than a life of service and purity ဘာက nobler ဆိုပို့ပြီးတော့မြင့်မြတ်မလဲပေါ့ for what is nobler ဘာပို့ပြီးတော့မြင့်မြတ်မလဲ than a life of service and purity အဲ့တော့ service ဆိုတာကတခုခုအကျိုးပြုတာကောင်းကျိုးပြုတာပေါ့နော်လူသားတွေအတွက်အကျိုးပြုတာမျိုးလောကအတွက်အကောင်းကျိုးပြုတာမျိုးဒါမျိုးကို service လို့ခေါ်တယ် purity ဆိုတာတန့်စင်တာပေါ့အဲ့လိုမျိုးအကျိုးပြုတဲ့ဘဝပြီးတော့တန့်စင်တဲ့ဘဝထက်ပို့ပြီးတော့မြင့်မြတ်တဲ့ဥစ္စာဘာများရှိလို့ပါလဲအဲ့တော့ဒီဒုတိယသင်ခန်းစာအနေနဲ့ဒီလောက်ကလေးမှာနားထားမယ်နောက်ထပ်သင်ခန်းစာတစ်ခုဆက်ပြီးပြောပါမယ်နော်အဲ့တော့အခုပြောရတဲ့အချက်ကလေးတွေကဒါစာလေးတွေကိုအင်္ဂလိပ်လိုရှင်းပြပါတာဒီသင်ခန်းစာရဲ့ရွေးချက်ကတော့ဟိုအကြောင်းအရာပေါ့နော်ဒီဗုဒ္ဓဘာသာအကြောင်းအရာလေးကိုရှင်းပြတာထက်ဆိုင်ဒီပုံမှာအခြေခံပြီးတော့အင်္ဂလိပ်စာလေ့လာတဲ့ဥစ္စာလေးကိုအဓိကသွားတယ်အဲ့တော့စလုံးလေးတွေနဲ့ခက်ခဲတာလေးရှင်းပြမယ်ပြီးတော့စာတောင်းလေးတွေမှာဝေကြတိစပုံလေးတွေမှာမရှင်းတာလေးရှင်းပြပါမယ် grammar အချက်ကလေးပြပါမယ်ပေါ့ဒီနည်းနဲ့အင်္ဂလိပ်စာလေးရမယ်ဗုဒ္ဓဘာသာအခြေခံလေးလေးလေ့လာပြီးတာဖြစ်သွားမယ်ဒီလိုမျိုးရွေးချက်နဲ့သင်ကြားပြီးတာဖြစ်ပါတယ်အားလုံးအကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်